မိုနိုပိုလီပြတိုင်းတောင်အသေးလေးစတဲ့တချစ်အဗန်နေထွက်ရှိထားတဲ့အဆိုတော်မိဆန်တွေဟာလက်လောကာလာမမက်လာအတွင်းခီးသွွားဖြိုပြပွဲတွေတောက်လျှောက်တည်ဆူဖို့ရှိနေပါတယ်ဟုတ်ကဲ့မနေ့ပြန်ကြရဒီကြောင်းကမနေ့ပြန်ကြရတော့ဒီပြေမျိုးကဒီကွန်ပျူတာတက်ကတူမှာသွားဖြောက်ပြီးမှာပါတစ်ချမ်းပါပဲ။နောက်အများကြီးရှိပါသေးရဟိုတစ်ချမ်းနေဖိတ်ထားတဲ့အကြောင်းလေးပါနော်။အမဆန်နေတစ်ချမ်းတွင်တကယ်တစ်ချမ်းကြီးရောက်ရင်တော့ဖအံမှာ၄ရက်လုံးတစ်ချင်းဆိုပြီးရှိနေပါပဲ။မင်းစံဒီမက်ဆာရဲမှာမင်းစံတို့မင်းစံတိကျဖျောက်မှုမှာတခြားဆိုတွေလည်းပါပါတယ်။ဟိုပွဲရှိပါတယ်။အခုနှစ်ပွဲပြီးသွားပြီပေါ့နော်။မင်းစံဂါနီယာနဲ့တူနောက်ထပ်၄ပွဲသွားဖို့ကြံပါသေးတယ်။အဲ့မှာမင်းစံဒီပါမယ်၊ကိုလန်းပိုင်ပါမယ်။ဝိုင်းလေးတို့စူပါမော်ဒယ်တို့လည်းပါတခြားဆိုတွေလည်းပါပါသေးတယ်။ထိုက်ရန်လားထိုက်ရန်လည်းပါမယ်။အဲ့လိုမျိုးအဲ့အိမ်မှာသွားဖို့ရှိရယ်။နောက်ပိုင်းမော်ဂိုင်ဘက်ကိုလည်းသွားဆိုဖို့ရှိပါတယ်။ဟုတ်ကဲ့။မင်းစံရောမျိုးတိုင်းကတော့တချင်းနေအများကြီးဆိုပါတယ်။မင်းစံတို့ပွဲချိန်အရာပေါ့နော်။ဟိုအစင်ပြေတဲ့တချင်းရှစ်ပုတ်ကနေစဲပုတ်ကြတော့မင်းစံတို့အပြင်းဆိုပါတယ်။အဲ့တော့ပိတ်လိုက်တဝိုင်းနဲ့ဟောင်းပါပါလို့ဖြစ်ခဲ့။ဆိုတော့မင်းစံညာပြီးခဲ့တဲ့ဇန်နဝါရီ17ရက်နေ့တုန်းကအုံနောက်မဲ့ငတုံးဆိုတဲ့တချင်းကိုပရိသတ်တွေစီထပ်ပြခဲ့ပြီးဖြစ်တဲ့အပြင် MTV ကိုလည်းတင်ဆက်ထားပြီးဖြစ်ပါတယ်။မစ္စန်ဒီအနေနဲ့ဒီနှစ်ထဲမှာ Audio Album တစ်ထွက်ရှိဖို့ရှိပေမဲ့ရုပ်ရှင်တိကျဆောင်လုံးမမဟုတ်ဘူးလို့လည်းပြောခဲ့ပါတယ်။အုံနောက်မဲ့ငတုံးကတော့မစ္စန်ဒီကိုရန်ရေးထားတဲ့အသေးကွဲတချင်းပါပဲ။မဲသူကကြောက်တော့ပေါက်ကခွဲကိုရေးထားတာပေါ့နော်။အဲ့လိုကောင်းလေးတောက်ကိုစိတ်နာပြီးရောရေးထားတဲ့တချင်းပေါ့နော်။ဟုတ်ရေခဲရိုက်ပြောင်းတဲ့ music ပုံစံနဲ့ခက်ဆင်နေသွားတူပါတယ်။ဒါပေမဲ့လည်းစကလုံးသုံးနှောင်းတွေကစမ်းနေပေါ့နော်။စမ်းနေတကယ်ကြားလေးမစံရေးတာတစ်ချင်လေးပါဟုတ်ကဲ့ audio the album တက်တော့ဒီနှစ်ထဲမှာထွက်သွားဖို့အခြေအားရခိုင်တော့ညားပါတယ်တိကျဆောင်တော့တခုဆိုသူမရှိပါဘူးရှင်ဟုတ်